HONOR 90ပါ12256ကို pre-order တုန်းကတော့10သိန်းနဲ့ဝယ်ယူရရှိနိုင်ခဲ့ပါတယ်ဖောက်ကြည့်အောင်ပါဒါကတော့ကျွန်တော်တို့ဒီနေ့ရဲ့မင်းသားကြီး HONOR 90အပြာရောင်လေးဖြစ်ပါတယ် 0.9 လောက်အထူရှိရဲ့ဒါဆီလီကွန်အပျော်လေးပါမယ် user guide ပါမယ်66 watt charging ကောင်6 ampere type C ကြိုလေးပါပါတယ် HONOR 90လေးကိုကျွန်တော်ကြည့်လိုက်ရအောင်ပါတော်တော်လှပါတယ်တော်တော်လှပါတယ် HONOR 90ရဲ့ back ကပါ design အသားနာလေးပါကျွန်တော်တို့ဖုန်းရဲ့ design သွင်းပြရတော့ကျွန်တော်တို့အားလုံးမြင်တဲ့အတိုင်းပဲเนาะ quad display ကိုသုံးထားတယ် cap ပုံစံလေးလုပ်ပြီးထားတာလက်ထဲမှာကြစ်ကြစ်လေးလေးပပလေးရလေးနဲ့ကိုင်းလို့ကောင်းတဲ့အနေထားမှာရှိတယ်ဒီ back cover ဟာဆိုရင်လည်းဒါ frosted glass ပုံစံသုံးပြီးထားတာဖြစ်တဲ့အတွက်လက်ရမထင်ဘူးနောက်မှမြင်တွေ့နေရတဲ့ဒါရေခဲပုံစံ shade တွေပေါ့เนาะဒီကောင်အပြာရောင်ပါတော့ peacock blue ပေါ့เนาะ peacock blue အပြာရောင်လေးရဲ့အနေထားကကျွန်တော်တို့မြင်နေကြအစိမ်းရောင်တဲ့ဆိုင်တော့ကျွန်တော်ဒီအပြာရောင် design လေးကိုပို့ပြီးတော့ကြိုက်တယ် global version ဝင်တာနဲ့အညီ CE တစ်စိတ် logo ကလည်းတခါတည်းဒီမှာပါဝင်နေပေါ့အပေါ်ဘက်ကတော့ကျွန်တော်တို့ဒီ camera band ကဇက်ခနဲကြည့်လိုက်တဲ့ဟေးဆိုရင်တော့ cycle ပုံစံထည့်ရမယ်တကယ်တမ်းကတော့သူ့ပုံလေးကဘဲဥပုံအနေထားလေးနဲ့တွေ့ရပါမယ်ဒီ ring တွေကတော့သူ့ Honor ရဲ့ဆိုတာဒီလက်ဝဲရတနာဖန်တီးမှုတွေရဲ့ design ကိုယူထားပြီးတော့ bling bling ဖြစ်အောင်လုပ်ပေးထားတာကတော့ less recent နဲ့အငွေသက်ကိုရသေးမှာပေါ့ဒါကတော့ design ပိုင်းအထူးအနေနဲ့ကတော့ဒါ 7.8 mm ပဲရှိတယ်အလေးချိန်183 gram ဆိုတာပါပြီးပေါ်တဲ့ဖုန်းတစ်လုံးလုံးလဲပြောလို့ရတယ်လို့ကင်မရာအနေနဲ့ဆိုရင်ဒါ main camera အနေနဲ့200 megapixel main camera ပါတယ်12 megapixel ultra wide lens 2 megapixel macro camera ပါမယ်ပေါ့ရှေ့ဘက်ချက်မှာတော့50 megapixel selfie camera ကိုထည့်ပေးထားပါတယ်ဒီ HONOR 90ရဲ့ဝယ်မဲ့သူတွေအတွက်ဟိုသဘောကျနှစ်ချိုက်မှာကတော့တော့ဒီ10သိန်းဝန်းကျင်မှာ quad cap နဲ့လာတာပေါ့နော်ကျွန်တော်၄ဘက်၄တန်းအပေါ်လဲခုံးအောက်လဲခုံးဘေးနှစ်ဖက်လုံးလဲခုံးเนาะအဲ့အခုံးကိုသဘောကျတဲ့သူတွေအကြိုက်တွေ့စီမှာပေါ်ဘက်ချမ်းမှာတော့ mic port လေးပါမယ်ဒီဘက်ဘေးမှာတော့လုံးဝပြောင်ပေါ့နော်အောက်မှာတော့ကျွန်တော်တို့ sync slot လေးပါမယ် type C port speaker တစ်လုံးပါမယ်ဒီမဲ့ mic port တစ်ခုထပ်ပါမယ်ပေါ့ဒီဘက်ဘေးမှာတော့ကျွန်တော်တို့ power button volume up down လေးပါတာကိုတွေ့ရပါတယ်ဖုန်းကတကယ်ကိုပပပြပြနဲ့အရန်ကိုင်လို့ကောင်းတဲ့အနေအထားမှာရှိတယ် screen to body ratio က 93.3% ရှိရလို့ဆိုထားသလို HONOR 90ကိုရွေးချယ်မဲ့သူတွေအတွက်အားသာဆုံးချက်ကလည်းသူ့ရဲ့ display 6.7 inch AMOLED display ဟာ DHO Max ကနေပြီးတော့ Gold certifying ရထားတယ်ဆိုပြီးတော့ကြော်ညာထားသလိုတကယ်မိုက်တယ်လို့လည်းပြောတယ် peak brightness အနေနဲ့1600နစ်ရတာဟာအရင်မိုက်တဲ့ထဲမှာပါသလိုသဘောကျစရာအကောင်းဆုံးကlow light မှုတွေတုံးတဲ့အခါမှာမျက်စိထိခိုက်မှုကိုချော့ချနိုင်ဖို့အတွက်ချိန်ညှိပေးနိုင်တဲ့ PWM dimming ကို3840 Hz ထည့်ပြီးတယ်ဆိုတာ Apple mid-range ဖုန်းတွေထဲမှာအများဆုံးပမာဏပါဝင်တဲ့ display တစ်ခုလို့ပြောလို့ရတယ်။နောက် 120Hz refresh rate support ပေးတယ် AMOLED display resolution ဆိုလဲ 1.5K resolution နဲ့ကျွန်တော်တို့ကကြည့်ရမှာဖြစ်ပါတယ်။အဲ့ဒါကတော့သူ့ရဲ့ display ကတော်တော်မိုက်တဲ့အချက်လို့ပြောရမှာဖြစ်ပါတယ်။ဒီမှာကြည့်လိုက်ပါနော်ကျွန်တော်တို့ဒီမဲ့camera fan နေတဲ့အချိန်မှာတော့တအားကြီးလင်းနေလို့ကျွန်တော်ဝင်တော့မှရှောင်းမယ်ဆက်လက်လေးတော့လုပ်ကြည့်လိုက်မယ်ပေါ့ကျွန်တော်တို့ဟိုသဘောကျပြီးတော့ perfect ဖြစ်သွားသေးတဲ့အချက်တစ်ခုထဲမှာဒီ under display fingerprint ပါဝင်လာတာလည်းကျွန်တော်တို့အကြိုက်တွေ့စီမဲ့ချက်တွေကတစ်ခုဖြစ်ပါတယ်ကဲဒါကတော့ကျွန်တော်တို့ HONOR 90ပါအဲ့မှာကျွန်တော်တို့သဘောကျတာဒီ peak bright နဲ့ပေါ့နော်ဒါဆိုကျွန်တော်တို့ဒီမဲ့တဝက်တောင်မပြည့်ရဲ့အနေထားမှာတော်တော်ကြီးလင်းလို့နော်ဒီ camera fan ကိုအရင်စူးနေတဲ့အနေထားမှာရှိတာဒီမှာကြည့်လိုက်ပါနော်စောက်ရန်လင်းတဲ့ထဲမှာပါပါတယ်အဲ့လိုပဲပြောလိုက်တော့ဘို့တော့စောက်ရန်လင်းတဲ့ထဲမှာပါပါတယ် HONOR 90ရဲ့အားသာဆုံးချက်ဖြစ်တဲ့ display ကိုထောက်ပံ့ဖို့အတွက်လဲသူ့ရဲ့ဒီ setting ထဲမှာ display and brightness ထဲမှာ feature တွေထည့်ပေးထားတယ်ပေါ့နော်ဒါကတော့ဟိုဒီကောင်သုံးမယ်ဟိဆိုရင်တော့သုံးသင့်တဲ့ feature တွေပါ eye comfort and sleep ဆိုတာပါတယ်ဗျာအဲ့ဒီမှာ cycle and night display ဆိုတာကျွန်တော်တို့ရဲ့ဒီဖုန်းကိုညပိုင်းအသုံးချတဲ့အခြေအနေထားမှာကြည့်ရပေါ်မူတည်ပြီးတော့အလိုလျောက်ချိန်ကြီးပေးဖို့အတွက်ဒီကောင်လေးကို on off လုပ်ပြီးတော့ကျွန်တော်တို့သုံးလို့ရတယ်ဒါအောင်မှကျွန်တော်ဒီ eye comfort feature ကိုမှဒါ schedule လုပ်တယ်ဆိုတာဘယ်ချိန်မှာပွင့်မယ်ဘယ်ချိန်မှာပိတ်ပေါ့ဒါမှမဟုတ်တနေ့ကုန်သုံးချင်လား anyway all day လုပ်ပြီးတော့သုံးလို့ရတယ်ဒါ dynamic dimming ရဲ့ဒါ PWM dimming ရဲ့တော့ကျွန်တော်ရှေ့မှာရှင်းပြတယ်အတိုင်း low light အနေထားတွေမှာမျက်လုံးညောင်းညာကြိုက်ခဲမှုကိုအဆင်ပြေအောင်လုပ်ပေးတဲ့ feature တွေပဲဖြစ်ပါတယ်အဲ့ဒါကတော့ eye comfort မှုကိုဖွင့်ပေးလိုက်ရင်အကုန်လုံးသူကသူ auto အလုပ်လုပ်ပေးမှာဖြစ်တယ်နောက် e-book မှုပေါ့e-book မှုကိုတော့ကျွန်တော်သဘောကျတယ်ဘာလို့သဘောကျလဲဆိုကျွန်တော်တို့ဖုန်းနေနေဗျာဘယ်လိုပဲဒီ blue eye ဘာညာကွိကွဟလာ blue filter ပါတယ်ပြောဒီကျွန်တော်တို့စာအုပ်ဖတ်တဲ့နေရာမျိုးမှာ black and white ဖတ်ချင်တယ်သုံးချင်တယ်ဟေ့ဆိုတဲ့နေရာမှာလုံးဝ
မျက်လုံးထိခိုက်မှုကိုအတတ်တာဆုံးဒီဖုန်းနဲ့စာဖတ်ချင်တဲ့သူတွေအတွက်ကတော့သူ့ရဲ့ဒီ e-book မှုဟာတော်တော်ကြီးကိုကျွန်တော်သဘောကျပြီးတော့အဆင်ပြေတဲ့အထဲမှာပါတယ်ပေါ့နော်လုံးဝဒီကောင်နဲ့စာဖတ်မယ်ဟိဆိုရင်တော့ဟိုမျက်လုံးညောင်းမှာဘာမှမပူရတော့ဘူးเนาะအဲ့တော့ e-book မှုကို offline เนาะကျွန်တော်ပုံမှန်တိုင်းအနေထားတိုင်းဖြစ်သွားပြီကျွန်တော် color မှုတွေ temperature တွေစိတ်ကြိုက်ပေးလို့ရတယ် vivid နဲ့သုံးမလား normal နဲ့သုံးမလားเนาะကျွန်တော် default 1 cool ကြိုက်တာထားပြီးတော့ကျွန်တော်သုံးလို့ရတယ်လောလောဆယ် vivid နဲ့ပဲသုံးမယ် screen refresh rate ပေါ့ screen refresh rate ကကျွန်တော် dynamic မှာထားရင်တော့ auto change ပြီးမှာပေါ့เนาะ dynamic မှာထားရင်တော့အလင်းတွေကတအားများတယ်လားเนาะ pin rate တွေကောင်းတော့เนาะ dynamic မှာထားရင်တော့ကျွန်တော်တို့ဒါ120 Hz ဒါမှမဟုတ် height မှာဆို120 Hz medium မှာဆို90 Hz 60 Hz အဲ့ဒါလည်းသဘောကျစရာကောင်းတယ်ဗျာ60 Hz ထားမလား90 Hz ထားမလား120 Hz ထားမလားထားလို့ရတာမိုက်တယ်တချို့ကြတော့ဘယ်လိုပဲပါအောင်ဆို60 120ပဲပါတာ90 Hz မှာပါလာဘူးပေါ့အဲ့တော့လောလောဆယ်တော့ကျွန်တော် dynamic ပဲထားလိုက်မယ်လိုအပ်တယ်လို့ချိန်ကြီးပေးမယ် dynamic မှာထားရင် okay ပါတယ်နောက်တစ်ခုကကျွန်တော်ဗီဒီယိုတွေကြည့်တဲ့အခါမှာပို့ပြီးတော့ရုပ်ထွက်ကောင်းအောင်တော့ video enhancer ဆိုပြီးတော့ပါတယ်ဒီကောင်ကကျွန်တော်ဒီကောင်လေးဖွင့်ထားတဲ့ဟိဆိုရင်ကျွန်တော်ရလာတဲ့ပုံရိပ်တီကိုဗီဒီယိုကြည့်တဲ့အခါမှာထွက်လာတဲ့ပုံရိပ်ပို့ပြီးတော့ smooth ဖြစ်အောင်ပို့ပြီးကြည်လင်ပြတ်သားအောင်ဒီပို့ပြီးတော့ပုံရိပ်ရုပ်ထွက် saturation တွေကောင်းအောင်ဒီ video enhancer လေးနဲ့ software ဘိုင်းအနေနဲ့ပါအထောက်အကူပေးထားတာဖြစ်တဲ့အတွက်သူ့ရဲ့ display ကကြည့်ရတာ share ဖြစ်တယ်ပေါ့ဗျာကျွန်တော်နောက်တစ်ခုကကျတော့ screen resolution ပေါ့ဒါကတော့ကျွန်တော်တို့ Huawei တို့ဒါ Mi တို့ MIUI တို့မှာလည်းတွေ့ဘူးမှာပါ resolution ကိုဘယ်လောက်အနေထားနဲ့ထားခြင်းတော့ကိုကအမြင့်ဆုံးလိုချင်တော့ဒီမှာ height နဲ့ထားပြီးတော့သုံးပေါ့ဗျာအဲ့ဒါဆိုရင်တော့ height resolution နဲ့ကြည့်လို့ရတယ်အဲ့တော့အဲ့ကြရင်တော့ smart resolution ပိတ်ပြီးတော့ကိုစိတ်ကြိုက်အနေထားမှာထားလို့ရတယ်ဒီမှာတော့ကျွန်တော်တော့ smart resolution ပဲထားခဲ့မယ်ဒါပေမဲ့တခုရှိတာကကိုက resolution အမြင့်ဆုံးကိုထားပြီးသုံးမယ်ဟေးဆိုရင်တော့တေးကြတယ် bro battery ပိုကုန်မယ်ပေါ့နော်အဲ့တော့ smart resolution လေးနဲ့ပဲကျွန်တော်တို့သုံးပါမယ်ဒီမှာတော့ဒါမှမဟုတ်ကိုကဗီဒီယိုတွေကြည့်မယ် resolution ကောင်းကောင်းနဲ့လိုချင်တယ်ဟေးဆိုတော့အမြင့်ဆုံးမှာထားပြီးတော့သုံးပါသူ့ရဲ့အားအနည်းဆုံးချက်လို့ပြောလို့ရတာတော့ဒီကောင်ကအမြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော် speaker တစ်ခုပဲပါတာအဲ့တစ်ခုပဲရှိတယ် performance ဘိုင်းအတွက်ကတော့လောလောဆယ်အထိဒါအကောင်းဆုံးထဲမှာပါနေတဲ့ upper mid range တွေမှာအသုံးများတဲ့7 Gen 1 SoC ကိုသုံးမိထားတယ်အဲ့တော့ပတ်ကြီးဆော့တာဘာညာလဲအဆင်ပြေတဲ့အနေအထားမှာရှိရပေါ့ဗျာဂိမ်းဆော့မဲ့ဟိတ်ဆိုလဲအရင်ညက်နေတဲ့ထဲမှာမပါဘူးအဲ့တော့ကျွန်တော်လောလောဆယ်ကင်မရာတွေတစ်ချက်ဝင်ကြည့်ကင်မရာကတော့200 megapixel ကင်မရာပါတယ်လို့တော့ပြောတယ်နောက် ultra wide lens ကလည်း12 megapixel ပါတယ်လို့တော့ပြောတယ်ဒါပေမဲ့အပြင်မှာရိုက်တဲ့အချိန်မှာဘယ်လိုအနေထားရှိအောင်ဘာညာတော့ကျွန်တော်တို့ပုံတွေတက်တက်ထည့်ပေးမယ်အဲ့တော့ sample တော့ကြည့်လိုက်ပေါ့နော်ကင်မရာမှာပါတဲ့ feature တွေပေါ့နော် aperture မူကတော့ဒါရှေ့ကြည့်နောက်ဝါးတွေရိုက်ချင် aperture ဦးစားပေးပြီးရိုက်မယ်ပေါ့နောက် night mode ပါမယ် portrait ပါမယ် photo ပါမယ်ဗီဒီယိုပါမယ်နောက် multi video ဆိုတာကကျွန်တော်တို့ဟိုတနေ့ကပြောခဲ့တဲ့အတိုင်းပေါ့နော်main camera နဲ့ selfie camera နဲ့ပြိုင်လို့အသုံးပြုနိုင်တာမိုးမှာဘာတွေပါအောင်လို့မိုးမှာတော့ကျွန်တော် pro move ပါမယ် snow move ပါမယ် panorama ပါမယ် HDR photo ပါမယ် HDR video ပါမယ် time lapse ပါမယ် sticker super macro high resolution ဆိုတာတကယ်လို့200 megapixel နဲ့ရိုက်ချင်ရင်ဒီကျွန်တော် high resolution နဲ့မှာဝင်ပြီးတော့ရိုက်ရမှာပါ solo cap တဲ့နောက် story scan document ဆိုတော့ဒါကင်မရာမှာပါတဲ့ feature တွေပါအဲ့တော့ကျွန်တော်တို့ရိုက်မဲ့ပုံရိပ်တွေကတော့အနည်းငယ်ထည့်ပေးမယ်ဗီဒီယိုကတော့သူကကျွန်တော်တို့ဒီရှေ့ကောနောက်ကောက 4K နဲ့ရိုက်လို့ရတယ်လို့ဆိုထားပါတယ်เนาะ video resolution မှာကျွန်တော်တို့ 4K ထိထားပြီးရိုက်လို့ရပါတယ် 4K 30 fps ပေါ့เนาะ selfie မှာဆိုရင်လည်း 4K ရပါတယ်เนาะအကုန်လုံး 4K 30 fps နဲ့ကျွန်တော်တို့ရိုက်လို့ရတယ် ကဲဟုတ်ပြီအဲ့တော့စမ်းပြီးတော့ကျွန်တော်ရိုက်ကြည့်မယ်ပေါ့နော် HONOR 19ရဲ့ studio ထဲမှာရိုက်ထားတဲ့ပုံရိပ်တွေကိုကြည့်လို့ရအောင်ထည့်ပေးထားတယ်ရလာတဲ့ပုံတွေရဲ့အယောင်သွေး color result တွေနောက် contrast တွေကစိတ်ကြည်နက်ဖွယ်ကောင်းပြီးတော့ AI မှုဖွင့်မရိုက်ဖင်းနေတော့ true tone ဆန်ပြီးတော့အယောင် vivid ဖြစ်တဲ့ဘက်ကိုသွားတဲ့ color လေးတွေကိုရတယ်ကျွန်တော်တို့ဒီ portrait မှုတွေရိုက်တဲ့နေရာနောက် landscape တွေ ultra wide တွေရိုက်တဲ့နေရာမှာလည်းရလာတဲ့ color တွေဟာ ultra wide မှာဆိုလဲမဆိုဘူးဘာလို့အဲ့လိုအဆင်ပြေပြေထွက်တာလဲဟေးဆိုတော့သူ့ရဲ့ကင်မရာမှာ HONOR image engine ဆိုပြီးတော့ optimize လုပ်ပြီးရတဲ့ဒီ software optimization တစ်ခုထည့်ပေးထားတာဟာလေတော်တော်မိုက်တယ်ပေါ့နော်ကျွန်တော်ရိုက်ပြီးရင်ပုံတွေကိုချက်ချင်းတန်းထွက်ပေးတာမဟုတ်ဘဲနဲ့ရိုက်လိုက်တဲ့ပုံတွေကိုပြင်ပြီးတော့မှအကောင်းဆုံးပုံရိပ်ကိုပြန်ထွက်ပေးတာဖြစ်တဲ့အတွက်ဒါရိုက်တဲ့ရှုထောင့်မျိုးစုံအနေထားမှာအဆင်ပြေတဲ့ပုံရိပ်တွေရတာတော့ကျွန်တော်တို့တွေ့ခဲ့ရပါတယ်ဒါကတော့ကျွန်တော်သူ့ရဲ့ရုပ်ထွက်အနေထားပါเนาะတကယ်တမ်းတော့ကျွန်တော်တို့ကဟို unboxing လုပ်ရင်မဖြစ်မနေပါနေကြမို့လို့ဒါဒီကောင်ကိုကျွန်တော်တို့ကဟိုပြပေးလိုက်တာပေါ့เนาะတကယ်တမ်းကသူ့ရုပ်ထွက်ကြီးကတကယ်ကြီး
တော်တော်ကြီးကိုမိုက်ပါတယ်เนาะကြည့်လိုက်ပါအောက်ဒီမှာကြည့်လိုက်ပါเนาะကျွန်တော်ပြမယ် P brightness ဒီမှာမြင်အရန် viewing angle ရတာရော P brightness ကိုကောင်းတဲ့ display တစ်ခုဖြစ်ပါတယ် upper mid range နဲ့မှာတွေ့နေကြ AMOLED ထဲမှာတော်တော်ကောင်းတဲ့ display လို့ကျွန်တော်တို့ပြောလို့ရပါတယ်ဒီကောင်းတဲ့ display ကတော်တော်အဆင်ပြေပါတယ်Screen to body ratio ကလည်းဒါ 93.3% လောက်ရှိရဆိုတော့လုံးဝ full view ကြီးကိုကြည့်နေရတဲ့ခံစားချက်မျိုးရပြီပါတယ်အဲ့တော့ color ရုပ်ထွက်ကတော့တကယ်ကောင်းပါတယ်โอเคပါเนาะကျွန်တော် display ဘိုင်းအနေနဲ့တော့တကယ်ပြောစရာမရှိတော့အောင်ကောင်းတဲ့ဖုန်းတစ်လုံးလို့ကျွန်တော်ပြောလို့ရတယ်ရှင်းအရင်မပြတော့ဘူးဗျာ display ဘိုင်းတော့ထူးထူးမပြောတော့အတန်နားထောင်မယ်ဒါကသူ့ရဲ့ origin နဲ့တန်ပေါ့เนาะဒီမဲ့ဒီကောင်ဒီကားဒီမှာတစ်လုံးနဲ့ပါတယ်ဒါပေမဲ့ပါတဲ့ speaker ကဒီလို speaker လွယ်ပြီးတော့တော်တော်ဖြေးပြီးပါဒါကတော့ကျွန်တော်တို့ဒီ HONOR 90ရဲ့ဒီအတန်လေးပေါ့နော်အတန်ရုပ်ထွက်ပိုင်းအပြည့်ပြောစရာမရှိဆိုအတန်ပိုင်းမှာတော့ဟို10သိန်းဝန်းကျင်မှာတော့အကုန်လုံးကတော့ဒီ cap မှာ dual speaker လိုချင်တောင်းတတာမှန်ပေမဲ့ပါတဲ့ mono speaker တွေကလည်းအញ្ញမ်းမကောင်းဘူးအဆင်မပြေဘူးတဲ့ဆိုတဲ့ထဲမှာတော့မပါဘူးရှိတဲ့နဲ့ရတဲ့နဲ့ဒီ mono speaker မှာ bass stand လေးနောက်ဒီ mid tone တွေပါတယ်ဆိုလဲအဆင်ပြေပါတယ်ကြားရတာတော့ဒါပေမဲ့တချို့ကြတော့လေဒီကောင်မှာ USB speaker ပါရင်တော့ပိုကောင်းတာပေါ့ဗျာဒါပေမဲ့ဟိုကျွန်တော်တို့ဝင်ခဲ့တဲ့ cap display နဲ့လာတဲ့ဖုန်းတွေမှာလည်း USB speaker ကပါလိပါတာမရှိဘူးဆိုတော့အားလုံးအသိပဲပေါ့ဗျာအဲ့တော့ speaker ကတော့မစိုးပါဘူးအဆင်ပြေတော့နားထောင်လို့ရတဲ့အနေအထားမှာရှိတယ် display ကတော့ share ကောင်းတယ် mobile legend ကတော့ကျွန်တော်တို့ဒါ7 Gen 1ရှေ့မှာတုံးထားတဲ့ CV2 မှာတော့ graphic ultra မပွင့်ဘူးဗျဒီကောင်မှာပွင့်လားမပွင့်လားကျွန်တော်တို့အတူတူကြည့်လိုက်ရအောင်ပါအော် mobile legend မှာလည်းဒီကောင်ကကျွန်တော်တို့ graphic က ultra မပွင့်ပါဘူးเนาะ graphic က high refresh rate ကလည်း high အနေနဲ့ပဲကျွန်တော်တို့ဆော့လို့ရမှာပါနောက်တစ်ချိန်ကျရင်တော့မွန်တုံကပြီးရင်တော့ပွင့်ကောင်းပွင့်နိုင်တဲ့အနေအထားမှာရှိပါတယ်ဘက်ကြီးကတော့7 Gen 1တုံးထားတဲ့ CV2 မှာလိုပဲ smooth H-Twin ကတော့16 fps နဲ့တော့ဆော့ချင်ဆော့လို့ရနိုင်ပါတယ်ဟုတ်ပါတယ်เนาะကျွန်တော်ဒီမဲ့ graphic and audio မှာဆို smooth မှာဆိုရင်ကျွန်တော် H-Twin 16 fps ရမယ်
balance မှာဆိုရင်ကျွန်တော်တို့ ultra balance နဲ့ဆိုရင်တော့ 40 fps ပဲရမယ် HD ultra HD နဲ့လည်း40 fps ပဲရမယ် HDR ဆိုရင်လည်း ultra ဆိုတော့40 fps ပဲရမယ်အမြင့်ဆုံးကတော့ smooth extreme ပေါ့16 fps နဲ့ဆော့လို့ရတယ် sensitivity မှာ gyroscope ပေါ့လာပါလားတော့ကျွန်တော်တစ်ချက်ခဏဝင်ကြည့်လိုက်ပါမယ်gyro share ပေါ့ပါတယ်ဒီမှာကြည့်လိုက်ပါနော်လွန်ပေါ့တော့ gyro ပါစိတ်သွားတိုင်းကိုပါတဲ့ gyro ပါပါတယ်smooth 16 fps နဲ့ဆော့မယ်ဆိုရင်တော့စင်ပြေတယ်ပေါ့နော်အဲ့ဒါနဲ့ဆော့နိုင်တယ်ဟိဆိုရင်တော့တော်တော်ပို့ပါတယ်ဒါကျွန်တော် sensitivity တွေဘာတွေကိုမကလိရသေးဘူးเนาะဘလောက်ဆိုပြီးတော့ဒါမချိန်ရသေးနေဘူးတော်တော်ကြီးပို့ပါတယ်ဟုတ်ပါပြီဒါဆိုရင်တော့ကျွန်တော်တို့ဒါသူ့ရဲ့ setting ပေါ့ကျွန်တော်တို့ gaming test ဆန်းပြီးဖို့လိုရင်လည်း comment မှာရေးပေးခဲ့ပါတော့အခုရေးဒါလေးလည်းဆန်းပြီးပါအောင်ဆိုကျွန်တော်တို့ဒါတက်ပြန်ဆန်းပေးပါမယ်အဲ့တော့ကျွန်တော်တို့ HONOR 90ကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင် big quality ဘိုင်းကတော့လုံးဝ premium ဆန်တဲ့ design ပုံစံအနေထားကိုကြိုက်တဲ့သူတွေအတွက်ကတော့လုံးဝ ready ကင်တဲ့ဖုန်းတစ်လုံးဖြစ်တယ်နောက်ပါဝင်တဲ့ကင်မရာတွေကလည်းရိုက်ကြည့်တဲ့လောက်အနေထားမှာ true tone ဆန်တဲ့ color တွေကိုရပြီးတော့ရုပ်ထွက်လေးတော်တော်အဆင်ပြေလှပရိုက်လို့ရတာကိုတွေ့ရတယ် big quality ကတော့ဒီနောက်ကဒီ frosted glass ပုံစံသုံးထားတဲ့အနေထားလည်းမိုက်တယ်ကျွန်တော်ဒီလိုကင်တဲ့နေရာမှာတော့လုံးဝအလက်ရာထင်တာကိုကျွန်တော်တို့မတွေ့ရဘူးပို့ပြီးတော့ဒီ1256ပေါ့နော်1256ဝင်တဲ့အထဲမှာဒီအစိမ်းနဲ့အပြာနဲ့ဆိုရင်တော့ကျွန်တော်ဒီအပြာလေးကိုပို့ပြီးတော့ design ကိုပို့ပြီးတော့သဘောကျတယ်နောက်က shade တွေပြီးထားတာလာတာအပြာမိုက်တယ်ဗျာအဲ့တော့ဝယ်ရင်ကျွန်တော်အားပေးတာအပြာလေးဝယ်ဘရိုအဲ့ဒါပို့ပြီးတော့မိုက်တယ်အကောင်းဆုံးကတော့ display ပေါ့နော်ကျွန်တော် social media သုံးမဲ့သူတွေအတွက် 1.5K resolution ရတဲ့ AMOLED display မှာ 120Hz နဲ့ post ဆွဲပြီးတော့ကြည့်လို့ရသလိုဒါ eye feature တွေအများကြီးထည့်ထားတာဖြစ်တဲ့အတွက်ဖုန်းသုံးမဲ့သူဒီဖုန်းကိုအလုံးအတွက်ပဲသုံးဒါမှမဟုတ်ဒီ social media တွေကိုပဲအမြဲတမ်းကြည့်ရတဲ့သူပဲဖြစ်လုံးဝ mighty display နဲ့ခံစားရမှာသိကြတယ်ဒါ speaker ကတော့မြင်နေခဲ့တဲ့အတိုင်းပဲ mono speaker ပဲပါလာတယ်အဲ့ဒါလေးတော့နည်းနည်းလေးကြီးများရင်တော့ရှိတယ်ဒီ10သိန်းဝန်းကျင်မှာဖုန်းဝယ်ဖို့စဉ်းစားနေတဲ့သူတွေအတွက်ကတော့လောလောဆယ်တော့10သိန်းနဲ့ရကြမှာရတော့မှာပေါ့နော်ဒါပေမဲ့ pre order တင်တဲ့သူတွေဆိုရင်တော့10သိန်းနဲ့ရခဲ့မှာပေါ့ဒီဖုန်းကဒီထွက်ထားတဲ့ company ဖုန်းတွေထဲမှာ overall design ပိုင်း big quality ပိုင်းကောင်းတယ်လို့စွမ်းဆောင်ရည်ပိုင်းဟာတော်တော်အဆင်ပြေတဲ့ဖုန်းတစ်ခုအနေထားမှာရှိပြီးကြီးများစရာဆိုလို့dual speaker မပါတာလေးပဲကြီးများစရာရှိတဲ့ဖုန်းတစ်လုံးလို့ပြောရင်းနဲ့ဒီနေ့ unboxing လေးကိုကျွန်တော်ဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်းပါခင်ဗျာ